အားလုံးမင်္ဂလာပါ။မရေကဒီနေ့အားလုံးတည်ကြတဲ့အချိန်မှာ Bemis Schools ကအများမကြမ်းမှာ M5 World Championship ပြိုင်ပွဲကိုတွားရောက်ဆင်နွှဲလို့မှာဖြစ်ပါတယ်။ဆိုတော့မရေကဒီနေ့သူ့ရဲ့ camp ကိုတွားပြီးတော့လည်းပတ်မှာဖြစ်ပါတယ်။ဆိုတော့မရေဒီနေ့တည်ချင်တဲ့မိကိုနေရောအားလုံးတည်ချင်တဲ့မိကိုနေရောတွားပြီးတော့ main ဆက်စပ်မှာဖြစ်ပါတယ်။ဆိုတော့အားလုံး like ကြပါ Hello. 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 Surprise visit. Ming la ba. Summer is the Alan go surprise visit la lut da ba. The M5 World Champion wa Alan twa pyan me so lo ti tha. A be ma twa pyan ma. Philippines ma twa pyan. Alan ready phit ni bi la. Phit de. A la be cha chin ne le no. Okay, as a Mary fan ni yo a khu yan ti chin ne ya le. Bin Bamis go si fan ni yo a lo ti chin na ha Mary ji ni. Na ne le sa su ma. အဆမ်မရီအလေးနဲ့ဒီအရင်စားလိုက်ပြီနော် coach တယောက်အနေနဲ့ဒီအတင်းသားတွေကို handle လုပ်တဲ့အခါမှာဘယ်လို challenge တွေရှိလဲဆိုတာသိချင်တယ်အဲ့လို handle လုပ်တဲ့အခါကျရင်တော့အတင်းမှာအဲ့လိုပေါ့ကလေးတွေရမ်းများတဲ့အခါကျတော့ဒီမှာထင်းရအဲ့လိုပေါ့ဟိုအင်္ဂိမ်းမိုင်းတွေမဟုတ်ဘဲပင်ကြမ်းမိုင်းအခြေအနေတွေလည်းလိုက်ထင်းပြရတယ်အကုန်လုံးပေါ့ဆက်စားရအင်္ဂိမ်းမိုင်းတွေမဟုတ်ဘဲအပြင်ပါစင်တဲ့သူတို့ဘိုင်းတွေပေါ့ကိုလိုက်ထင်းပြရပါဘူး game မှာပဲပြတစ်ခုခုဆိုတော့เนาะစိတ်တက်ကြပြီဆိုတော့တော့လောက်ကရှုံးနေပြီအဲ့လိုမျိုးစိတ်တက်ကိုလည်းဒီလို train အောင်ဘယ်လိုမျိုးစနစ်တင်နဲ့ train ပြီးလဲဘူးဆိုတော့ဒီမှာတစ်ခါတည်းတော့ကြာရှုံးပြီးပြန်ထဖို့ပဲကြိုးစားဆိုတော့ကျွန်တော်တို့အမြဲတမ်းပြောပြရတာ Okay Asamari ဒီကအမေနဲ့ stage ကိုမိမယ်နော်ဘယ်တော့ mobile legend စဆော့ပြတာလဲအလုံးငယ်၄နှစ်လောက်ကောမယ်လန်2020တော့ကိုဗစ်ဖြစ်တော့အရန်ဆော့လိုက်တယ်ဆိုတော့အဲ့တော့ဆဆော့တော့ဒီတိုင်းဝါဒနာအရာဆော့ရလားဒါမဟုတ် pro ဖြစ်ချင်လို့အဲ့လိုမျိုးဆော့ရလားဘယ်လိုမျိုးလဲအဲဂိမ်းဆော့ရတာဝါဒနာပါဘူးကျွန်တော် Okay အဆော့ရေမယ်လန်ရောက်လုံးလဲမေးပြွားဆိုတော့နောက်ကိုထပ်မေးခင်မယ်ကမ်နီတစ်ချက်လိုက်ပတ်ကြည့်ကြည့်မယ်ဟုတ်ကဲ့မလိုက်ဘူးဆိုဘယ်လိုဖြစ်လို့ DJ ဆိုပြီးပြလာ။နော်ကချင်မျိုးလိုအဲဒါကချင်မျိုးစင်လာတာလေ။တောင်းဂျုံစင်လာလေ။အဲလည်းမဲ့ဝဲ DJ ဆိုရှေ့တော့လေ။အမစစကြတော့ DJ ဆိုပြီး DJ ပဲတိရ။နော်တချို့ရှိတတ်တာလားဆိုတော့ဆိုတော့ပြောပြများမေးရတော့။အာဒီကမ်နဲ့မှာဘယ်သူကဂားရပါအများဆုံးလဲ။အာစတက်ပေါ့။ဘယ်တချက်ထက်ကြအောင်ဟုတ်လိုက်ကြရှိတယ်လားရှိတယ်ဟုတ်လားဟုတ်လားဟုတ်ဒါနဲ့ share လို့မဆက်စုရသေးဘူးကဲ၍ကိုကဒီ professional game player လည်းမဖြစ်ခဲ့ဘူးဆိုတော့မလုပ်နိုင်ဘူးလို့ထင်ဆိုတော့ဟာအဆိုတော့လားဘယ်လိုဘယ်လိုရှင်းနေဆိုတာကြိုက်လား pop လား rock လား rap လားအေးတစင်းကကြိုက်တယ်အမရှင်တော့နားထောင်ပြီလားနားထောင်ပြီဟုတ်လားဘယ်ရှင်းကြိုက်ဆုံးအကုန်ကြိုက်ဆောရှင်းနေပြီတင်းနော်ဟုတ်ပြောလေမယ်ရီအခုလေဟိုအရှိဂိမ်းနောက်ဆုံးဂိမ်း grand final တော့ကလေလုံးဝအသက်အကျင့်နဲ့ပဲအဲ့တိကဘယ်လိုမျိုးခံစားရလဲတော်တော်တော့ရေခေါင်းကိုကောင်းတယ်အဲ့လိုဂိမ်း7ဟောအဲ့လိုဂိမ်း7အပြည့်ဆော့ရတော့ပြောမေးလို့မရဘူးဟိုကပထမဆုံးပရက်ရှာရှိလားပရက်ရှာလည်းရှိတယ်လို့လုံနိုင်တယ်လုံနိုင်တယ်ဘိုက်တယ်ဟာကောင်းမှုမဲကတိကတလားဟုတ်လားဒီတော့တိတိတဲ့လူရှိမှလို့မထင်တော့ဘာလဲတချင်းတွေပါလဲဝါသနာပါပေါ့ချင်းရောဝါသနာပါဘာလို့ဆိုတတ်ဒါမင်းပြောတချင်းဆိုမှာတဲ့အဆိုတော့လုံပါဆိုပဲဆိုတော့တိလေးအောင်အတူတူရောခက်မှာဆိုပြစ်လားဆိုတော့ဆိုပြစ်ပါလေအဲ့လိုပြန်ဝဲဒီပြန်ရင်ဟိုမှာဖြစ်တာတော့ပါလေ pressure ရောဟောဘယ်သူအတန်ကောင်းဆုံးဒီမှာကတော့စစ်တစ်အတန်ကောင်းဆုံးပဲဟုတ်လားအခုကစကားများစစ်တယ်အခုကအဆိုကဘူးလဲစစ်တယ်ဘတ်စုံတော့လောလောဆယ်ထူးကျွတ်နေဘာမစ်ကိုဘယ်တော့က join လာလဲဘာမစ်ကိုကတလာပိုင်းကတော့ join လာဘယ်လိုဖြစ်လို့ join ဖြစ်သွားလဲ။ဘင်းရဒီမှာအကိုရှိရလေ။ကိုကဒီမှာပဲဆော့။ဟလာဘသူလဲ။ခုဆိုင်။ဩနေတိုင်းအလိုတရက်ကိုပဲပင်တိုင်း train ကြရလဲ။မနက်၈ကနေ10လောက်ထိ1ဒီပါ။မနက်၈ဆိုည10မနက်၈ည10မနက်10တော့က1လောက်ပြီးသွားတယ်။အော်ဝမ်းမဆိုင်ဒီပါ။ဩဩဘယ်လိုမျိုးလုပ်ရလဲ။ဒီဟဲ့စတိုင်လို့လည်းအခုမှကြားဘူးလေတကယ်မကြားဘူးကောင်းလို့ပြန်လာလက်ရပါရောမဆောက်ရင်ပါဟိုပါဖြစ်သွားအောင်ဩကျွမ်းအောင်ဟုတ်တယ်နော်အခုဆိုတက်နေပြီဒီမှာလက်ကဆော့လာဒီမှာပဲဆော့လာဒီမှာပုံမှာထိုင်နေတော့ရှိတော့ကြည့်ကြည့်လို့ရဟုတ်ရကပ်ဟယ်လိုနီကိုဘာဆော့နေလဲဘာလဲဆော့နေလဲဘောလဲဆော့နေလားလင်းချိန်လာလားအကျဲအကျိုင်းဆုံးကြီးဟုတ်တယ်ဆက်ဆက်ပြရဘာလဲချိန်အော်လင်းရလို့တင်းနေနေတော့တယောက်ထည့်ကြည့်ပြီးလို့ရဟီးလုံးလို့ဟုတ်ရမဘာရေးဆိုတာကြိုက်မအရင်ကဖန်ကြီးကိုင်တာဟုတ်ဖန် just kidding အရင်ကဆေဘာနာကိုင်ဆိုဆိုဆိုကလပ်သွားနောက်ရှက်လိုက်ဦးမယ် Hello Bling
โอเคအမလေး bling နဲ့တွေ့မေးချင်တာတခုရှိတယ်ဒါနောက်ဆုံးပွဲတော့ဟာလေနောက်ဆုံးဘက်တော့မှာ movie နဲ့ချိတ်လိုက်တာအလုံးပါလာပြီးတော့လုံးဝဒါအနိုင်ရဲ့အဆုံးဖြတ်ဖြစ်သွားတယ်ဆိုတော့အဲ့ချိန်မှာဘယ်လိုမျိုးစိတ်နဲ့အဲ့လိုမျိုးလုံးလိုက်တာလဲ movie နေရာကတော့ low budget ပေါ့အဲ့ low budget မှာလောရတဲ့တင်ရနိုင်ပြီးတော့တွန်းဆော့ရမှာလဲ animation animation နဲ့မှာတခါမှတွန်းမဆော့ဘူးအဲ့ပွဲမှာအကောင်လုံးထုတ်ဆော့တယ်လောဘ5ယောက်ဖြစ်တယ်ဟောဘ4ယောက်ဖြစ်တယ်တာဝါရထွက်လာတဲ့ချိန်မှာတကောင်ရရနှစ်ကောင်ရရဆိုပြီးဆွဲမယ်ဆိုတော့ပါလာ3ကောင်4ကောင်တော့ပါလာအဲ့ဘယ်လိုခံစားရလဲကျွန်တော်ဆွဲတဲ့ချိန်မှာတော့တိတ်မပြောသေးဘူးဘီနာဆော့တဲ့လူတွေအကောင်လုံးထအော်တဲ့ချိန်မှာစိတ်လုံချာပြီးနိုင်ဖို့ဆိုတော့တော်တော်တေးကြွားသွားတယ်အဲ့မှာတော့ပျော်ခဲ့ပါစိတ်လုံချာအချင်းအရန်လေးတိတိလေးအောင်မခံလို့မရအောင်လေနော်နောက်ဆုံးပြီးတိတိလေးရပဲအများကြီးပြောင်းလဲသွားစီတော့တော်တော်ပျော်ခဲ့မှာပေါ့နော်โอเคအဲ့ဆိုရင်ကြည့်နေဖန်တွေကိုဘယ်တော့ပြန်ရမှာလဲရဲ့ပြီးရင်စကားလက်ဆောင်တွေပါပြောချင်တယ်ဟုတ်ပြန်ရမယ့်နေရာကဒီဇင်ဘာ2ရက်နေ့ဟာဘိုင်ကော်လာဖာပြီးရဲ့ဒါရဲ့ပွဲရဲ့မှာကျွန်တော်တို့အမားရဲ့အများကြီးပြုလုပ်ခဲ့တယ်အမားရဲ့အခုအကောင်းဆုံးပြန်ပြင်ဆင်တာအခုလာမယ့် M5 မှာမမကိုစားပြုအတင်းတင်းဖြစ်နေရာတစ်ခုတည်းရအောင်ကျွန်တော်တို့အကောင်းဆုံးစူးစမ်းခဲ့ပါမယ်ကျွန်တော်တို့တင်းအောင်လည်းဆက်လက်အားပေးပါမယ်လို့ပြောချင်ပါတယ်။ဟုတ်ပြီ။ဘာလို့လဲ။ဘာလို့ဆိုတာ surprise. Thank you. ဘာကြီးလဲ။အားတကယ်နမဲပါရဲ့။နံပါတ်ကြီးစီရလား။ဒါလေးရော။ Mommy school shoe F5 edition. ဘာ။ဒီနေ့တင်มาရဲ့မရောတို့လက်ဆောင်တွေပေးရတဲ့။ဒါအဲဆိုမရောအမတ်တရားတပုံကြီးရိုက်လိုက်ရအောင်ဒီနေ့လာတယ်ပြောချက်။ထိုင်လိုက်ရမလား။ Mommy school